နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုဖမ်းဆီးချုံနောင်မှုကနေလွှတ်ပေးပြီးရွေးကောက်ပွဲပြုလုပ်ပေးမယ်ဆိုတဲ့ကြေညာစာတစ်စောင်ကိုတရင်တပ်ဖွဲ့အသီးသီးထံဖြန့်ဝေပေးခဲ့တယ်လို့သတင်းတွေထွက်ပေါ်လာပါတယ်။အလားတူဩဂုတ်လ29ရက်ကလည်းချင်းပြည်နယ်မရူဘီမြို့ခလာရ140မှာတရင်ဘူကြီးတအူးကအဆိုပါဝါဒဖြန့်ကြေညာစာကိုဖတ်ပြနေစဉ်မှာရဲဘော်တို့ကအယုံကြည်မရှိဘူးလို့အော်ပြောပြီးတနက်နက်ပစ်တက်ခဲ့ပါတယ်။အဆိုပါတပ်သားဟာသူ့ကိုယ်သူလည်းတနက်နက်ပစ်ခတ်ခဲ့တာကြောင့်နှစ်ဦးစလုံးတည်ဆုံသွားခဲ့တယ်လို့တပ်တွင်းသတင်းပေးသူတွေရဲ့ပြောကြားချက်ကိုကိုးကားပြီးစီရီယံပြုလုပ်ထားတဲ့အရာရှိတဦးက ARD ကိုအခုလိုပြောပြပါဗျာ။ကျင်းနန်းသာကတော့တကယ်အစ်စ်ပါကျင်းနန်းသာလည်းကျွန်တော်လက်ခံရရှိတာရှိပါတယ်။ဒါပေမဲ့ဘောနောဟိုပြပူတဲ့သူရဲ့လုံခြုံရေးချင်းတွေကကျွန်တော်တို့ထုတ်မပြရတာပါ။ဘာကြောင့်ထုတ်ပြန်တယ်လို့ထင်လဲဆိုတော့ပြောရရင်ဗျာပြည်သူဘက်ကိုခိုးလွန်လာတဲ့သူတွေများလာပြီ။အဲ့တော့ကျွန်တော်တို့အနေနဲ့ထိနေတဲ့ဘောလို့ကျွန်တော်ထင်တယ်ပေါ့နော်တချို့တွေကြတော့ကျွန်တော်တို့သူတို့အတွက်ပေါ့နော်နိုင်ငံရေးနဲ့နိုင်ငံရေးရကြည့်မယ်ဆိုတချို့ဟာကြတော့ပေါ့နော်သူတို့ဒီစစ်တပ်ထင်မှာသဘောထားကွဲလွဲမှုတွေရှိနေတယ်အဲ့အတွက်ရအောင်ပေါ့နော်အဲ့အတွက်အကြောင်းဒီအာဏာသိမ်းတာကိုလည်းမှားတယ်လို့မြင်နေသူတွေအများကြီးဖြစ်လာတယ်ပေါ့နော်ဒီအတွက်ကြောင့်ဟိုပေါ့နော်ဟိုထုတ်ပြန်ဒီစာတွေကိုထုတ်ပြန်တယ်လို့ထင်တယ်အဲရှိတယ်ဗျာဒါဟိုပါစန်နေအနေနဲ့ပြောရင်တော့ကျွန်တော်လည်းတီးကြတော့မတီးအတွက်မရှိဘူးမတူဘီဖြစ်စင်ရတော့ဘလောက်ကြည့်တည်ကြတော့လုံးဝအောင်တည်ကြတယ်အဲတည်ကြတယ်အဲပြပူတဲ့သူကလည်းအဲကျွန်တော်မနေ့ကသတင်းထုတ်ပြန်တာကိုကျွန်တော်ရဲ့ comment အောက်မှာရှိလို့ရပါတယ်ဘောနော်အဲအဲ့တော့တည်ကြပါတယ်အဆိုပါကျေးနန်းသာဖြန့်ဝေမှုဟာလက်ရှိမှာပြည်သူဘက်ကိုခိုးလုံလာတဲ့စစ်တီအရာရှိတွေများပြားလာတာကြောင့်စစ်ကောင်စီထိပ်ပိုင်းခေါင်းဆောင်တွေကတပ်တွင်းဝါဒဖြန့်မှုတစ်ခုအနေနဲ့လှုပ်ဆောင်ခြင်းသာဖြစ်တယ်လို့စီရီယံဆရာဝန်ဗိုလ်ကြီးတဦးကလည်းဆိုပါတယ်တလုံးမှာဆရာနာသိမ်းမှုကိုစန့်ကျင်ပြီးစီရီယံပြုလုပ်လာတဲ့အရာရှိစစ်သည်ရဲတပ်ဖွဲ့ဝင်အင်အား2000ဝန်းကျင်ထိရှိလာပြီလို့သိရပါဗျ။ကျွန်တော်ဖြိုးလွင်အောင်ပါ